မနေ့ကဒုတိယဇံဘိန်းကိုပြောခဲ့ပါတယ်နော်ဒီတော့ဒီနေ့ကတော့တတိယဇံဘိန်းကိုစတင်ပြီးနာကြားကြအောင်ပုဏ္ဏဇဗြဟ္မဟာရဇဗိက္ခုပိတိယဇဝိရာဂဥပခကောဇဝိဟရတိသတ္တောသမ္ပဒ္ဒန္တသူခင်ဇာကယေနပရိတဝေတေတိယန္တံအရိယအာသိခန္တိဥပခကောတတိမာဒုက္ခဝိဟာရိတိတတယံဇာနံဥပတံပိစ္ဆဝိဟရတိမဟာရဇာတကရောမင်းမြဥနသပရံနှုတ်တမျိုးတော်ကဘိက္ခုယောဂဝါစရာယဟန္တောတိပိဋိယသပိဋိကိုလည်းပဲဝိရာဂကြောလွန်လွန်မြောက်၍သွားခြင်းကြောင့်ဥပကကောသသအညီအမြန်လှလှရှုမှဥပကနှင့်ပြည့်စုံသည့်ဖြစ်ရလေဝိဟရတိနေထိုင်၏ပန္တောတတိနှင့်ပြည့်စုံသည့်ဖြစ်၍သမ္မဇန်တော်သမ္ပဇဉ္ဇနှင့်ပြည့်စုံသည့်ဖြစ်၍ဝိဟရတိနေထိုင်၏ဒီနေရာမှာဥပကကဥပကနှင့်နေထိုင်နေဆိုတဲ့အဆင့်ကတော့တတရမစ္ဆတတ္တစေတသိက်ကိုဆိုလိုရင်းဖြစ်ပါတယ်တန္တရမစ္ဆတုပ္ပခာလို့ဆိုလိုပါတယ်ဒီဥပ္ပခာသဘောဆိုတာကဘာလဲလို့ပြောတော့ဒီတတရမစ္ဆတတစတိကယခုမိမိကအာနာပါနကမ္မထံကိုပွားများအထောက်နေတဲ့သူတော်ကောင်းဖြစ်ခဲ့မှာဆိုရင်ကြည်လင်တောက်ပါနေတဲ့ဒီအာနာပါနကမ္မထံအာယုံပေါ်မှာဘာဝနာစိတ်ကိုညှောစွာကတ်တည်နေအောင်ကြိုးစားလိုက်တဲ့အချိန်ခါမှာပထမဇန်သမာဓိဒုတိယဇန်သမာဓိဒီကိုကြော်လွန်လွန်မြောက်ပြီးတော့တတိယဇန်တို့ဆက်ရောက်အောင်သွားလို့တဲ့ယောဂီပုဂ္ဂိုလ်ကဘာလို့ ਆ တယ်ပထမဇန်မှာ2မိနစ်3မိနစ်5မိနစ်လောက်ဝင်စားလိုက်သို့မဟုတ်ဒုတိယဇန်ကိုလည်း5မိနစ်သို့မဟုတ်10မိနစ်လောက်ဝင်စားလိုက်ဝင်စားပြီးဒုတိယဇန်ကထတဲ့အခါဇန်ကားဒီကိုစဉ်းကျင်ကြည့်ရတယ်ဝိမနောအကြည်ကိုသိသိပြီးတော့ဝိမနောကြည်မှကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနိမိတ်ကချင်းနေတဲ့အချိန်ခါမှာဇယင်္ဂါရီကိုသိသိကြည်လင်တဲ့အချိန်ခါမှာပိဋိရဲ့ယုံရင်ကြံတန်းနေတဲ့သဘောလေးတွေ့ဒီဒုတိယဇံရဲ့ဝိတ္တဝိสารဆိုတဲ့ဤကတဲ့ယံသူရှိနေတဲ့သဘောကိုလည်းတွေ့နိုင်တယ်အဲဒီလိုတွေ့လိုက်တဲ့အချိန်ခါမှာယုံရင်ကြံတဲ့နေတဲ့ပိဋိကိုပဲရှာနိုင်ရေးဒုက္ခဧကကတခေါ်တဲ့ဇယင်္ဂါနှစ်ပါးကိုလှမ်းပြီးဆင်ញင်ကြည့်လိုက်တဲ့အခါသူတို့ကပုံငြိမ်သက်နေတဲ့သဘောလေးတွေ့နိုင်အဲ့ဒီခါမှာပုံငြိမ်သက်နေတဲ့ဒုက္ခဧကကတခေါ်တဲ့ဇယင်္ဂါနှစ်ပါးရှိတဲ့ဒုတိယဇံကိုလောလောတောင့်တတဲ့အစိတ်ထားရှိပြီးတော့မလုပ်ရမလဲဒုတိယဇံပေါ်မှာတွေ့တန်နေတဲ့ဏိဂန္ဓိကိုပဲခေါ်ပြီးဒုတိယဇံကအလိုမရှိတဲ့စိတ်ထားပုံငြိမ်သက်နေတဲ့ဒုက္ခဧကခရကောတဲ့ဇံကနှစ်ပါးရှိတဲ့တတိယဇံကိုလိုလားတောင့်တတဲ့စိတ်ထားဖြစ်ကြည်လင်တော့ဖတ်နေတဲ့အာနာပါနပရိဘကနမိတ်အာယုန်ထဲမှာဘာဝနာစိတ်ကိုစိုက်ပြီးရှုပါသုံးသလိုက်ခဲ့မယ်ဆိုရင်ထိုဘာဝနာစိတ်ကကြည်လင်တော့ဖတ်နေတဲ့အာနာပါနပရိဘကနမိတ်အာယုန်ထဲမှာနစ်မြုပ်ပြီးငြိမ်သွားပါလိမ့်မယ်ဒီလိုနိမ့်မြုပ်ပြီးဉာဏ်ဝတ်စွာတည်နေတဲ့သမာဓိကတတ္တယဇံကိုမရှုဘူးတဲ့ယောဂီဖြစ်ခဲ့မယ်ဆိုရင်ဒုတိယဇံပဲပြန်ပြီးဖြစ်တတ်ပါတယ်ဒုတိယဇံပြန်ဖြစ်ပြီဆိုရင်ယောဂဝတ်စွာပုဂ္ဂိုလ်ကသိနေတယ်ငါမှပိဋိရှိနေတယ်ဆိုတာသိအဲ့ဒီခါမှဒီဒုတိယဇံမှာ2မိနစ်3မိနစ်လောက်ပဲနေပြီးတော့တတိသံပဇဉ်ဉာဏ်ရှင်လျက်ဒုတိယဇံမှာထလိုက်ထပ်မိတဲ့အဲ့ဒီပြင်ကျတဲ့ဇိုင်းကားတွေကိုဆင်ញင်ကြည့်လိုက်တဲ့အခါပိဋိရဲ့ယုံကြံတဲ့သဘောလေးတွေ့မယ်။ဒုက္ခဧကခရခေါ်တဲ့ဇိုင်းကားနှစ်ပါးတို့ရဲ့ပုံပြီးငြိမ်သက်အေးချမ်းနေတဲ့သဘောလေးတွေ့။အဲ့ဒီအချိန်ခါမှာယောဂဝါစရာပုဂ္ဂိုလ်ကယုံကြံတဲ့နေတဲ့ပိဋိကိုပဲရှာနိုင်ရင်ပုံငြိမ်သက်နေတဲ့ဒုက္ခဧကခရခေါ်တဲ့ဇိုင်းကားနှစ်ပါးရှိတဲ့တတိယဇံရရှိရဆိုတဲ့ဥတည်ခြင်းဖြစ်ဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံကိုလှမ်းပြီးရှုပါသုံးသပ်လိုက်တဲ့အခါကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံထဲမှာဘာဝနာစိတ်ကနစ်မြုပ်ပြီးတော့ဉာဏ်ဝတ်စွာကပ်ပြီးတည်သွားမယ်။
ထိုသမာဓိကိုတော့တတ္တိယဇန်သမာဓိလို့ခေါ်ပါတယ်ထိုတတ္တိယဇန်သမာဓိကိုဆက်ရောက်နေတဲ့ပုဂ္ဂိုလ်ကအ ਨੇ ဆုံးအဖြစ်နှစ်နာရီသုံးနာရီခန့်ထိုဇန်သမာဓိကိုဝင်စားနိုင်အောင်လေ့ကျင့်ရပါတယ်အဲဒီလိုဝင်စားနိုင်တဲ့ယောဂီသရောကောင်းကဒုတိယဇန်ကနေတတိယဇန်ကူးတဲ့အချိန်ခါမှာတတိယဇန်မှာထင်ရှားနေတဲ့ပီတိရဲ့အဖြစ်ကိုဆင်ခြင်ခဲ့ပီတိကိုယုံကြည်ကြံ့တဲ့လို့ဆင်ခြင်တာကပီတိကနှစ်သက်ဝမ်းမြောက်မှုနှစ်သက်မှုတစ်မျိုးဖြစ်တဲ့အတွက်နှစ်သက်မှုဒီဝမ်းမြောက်မှုဆိုတဲ့သောမနတဝေဒနာနဲ့ကလည်းရှင်တွဲနေတဲ့အတွက်ဒီနှစ်သက်မှုဟာစိတ်ကိုတသိမ့်သိမ့်နဲ့တလှုပ်စေတဲ့အတွက်ယုံကြည်ကြံ့နေတယ်အယုန်တစ်ခုပေါ်မှာတိတ်နှစ်သက်လာပြီဆိုရင်စိတ်ဓာတ်တွေကလျှက်ပေါ်လွန်လီတဲ့သဘောလည်းရှိတယ်။ဒါကြောင့်ဒီပီတိကိုယုံကြည်ကြံ့တဲ့သဘောတရားတစ်ခုအဖြစ်နဲ့မြင်အောင်ဆင်ခြင်ရတယ်။ဒီလိုပီတိရဲ့အဖြစ်ကိုမြင်တဲ့အခါမှာဒုက္ခဥက္ကဋ္ဌတို့ရဲ့အကျိုးဂုဏ်ရင်ကိုလည်းမြင်တဲ့အချိန်ခံကြမှာပီတိရှိနေတဲ့ဒုတိယဇာပေါ်မှာတွေ့တန်နေတဲ့ဏိဂာတိကိုလည်းပြခွန်နိုင်မှာဖြစ်တယ်။ပေါ်ငြိမ်သက်နေတဲ့ဒုက္ခဥက္ကဋ္ဌကိုလည်းဇင်္ဂါနှစ်ပါးရှိတဲ့တတိယဇံကိုလည်းရရှိလိုတဲ့စိတ်ဓာတ်တွေပေါ်လာမှာဖြစ်ပါတယ်။အဲဒါအဲ့ဒီတတိယဇံကိုစိုက်သွင်းနေတဲ့အချိန်ခါကိုရည်ရွယ်ပြီးတော့ဘုရားရှင်ကမဟာရဇာတက္ကရောမိမြပုဏ္ဏသပရဏောကြောင့်မြို့တော်ကဘိက္ခုယောဂဝါစရာညာတော်သည်ပိဋိယသံပိဋိကိုလည်းဘဝိရကကြော်လွန်လွန်မြောက်၍သွားခြင်းကြောင့်ဥပခကောသအညီအမြတ်လေးလိုရှုမှုဥပခရှိသည့်ဖြစ်ရလီဝိဟရတိနေထိုင်၏တတောဇံတရိရှိတိဖြိဝေလိသမ္မဇာနောသသမ္ပဇဉ္ဇဏိပြည့်စုံတိဖြိဝေလိဝိဟရတိနေထိုင်၏ဘာဥပ္ပခာလဲလို့မေးတော့ဘုရားကပြောခဲ့တဲ့အတိုင်းပဲတတရမစ္ဆရတာစတိတိတ်ကြောင်းကြမှုအာယုံပေါ်မှာကြောင်းကြမှုတောင့်တမှုဖြင့်မရှိပဲအငြိအမြတ်ရှုနိုင်တဲ့စွမ်းအားလေးပဲဒီတတရမစ္ဆရတာစတိတိတ်ကပရမဇံသမာဓိနဲ့လည်းရှင်တွဲပြီးဖြစ်ပါတယ်ဒုတိယဇံသမာဓိနဲ့လည်းရှင်တွဲပြီးဖြစ်တယ်ဖြစ်ပေမဲ့လို့ဒီတတိယဇန်သမာဓိကြောင့်မှသူကဂုံတင်ကဘတ်ကြောင့်ချိန်မှနေရတယ်လို့မေးရင်ပထမဇန်သမာဓိမှာဝိတ္တဝိဇ္ဇာရတို့ရဲ့ယုံရင်ကြံ့တမှုတွေကလွှမ်းမိုးနေတဲ့အတွက်သူရဲ့လုပ်ငန်းကိစ္စကအမထင်မရှားဖြစ်နေတယ်ဒုတိယဇန်ကြတော့လေပီတိရဲ့လုပ်ငန်းကိစ္စတွေကအလွန်ပေါ်လွင်နေတဲ့အတွက်ကြောင့်သူရဲ့လုပ်ငန်းကိစ္စကအမထင်မရှားဖြစ်နေတယ်တတိယဇန်သို့ဆက်ရောက်လာတဲ့အချိန်ခါကျတော့မှသူ့ရဲ့လုပ်ငန်းကိစ္စကပေါ်လွင်လာတယ်။ကြောင်းကြမှုကြောင်းတမှုမရှိပဲအငြီးအမြအာယုံကိုလွတ်လွတ်ရှုနိုင်တဲ့ကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံပေါ်မှာအငြီးအမြလွတ်လွတ်ရှုနိုင်တယ်။ဒီလိုလွတ်လွတ်ရှုနိုင်တဲ့အတွက်ဘာဖြစ်လဲ။ချမ်းသာနေတဲ့ဒုက္ခဝေဒနာထိုပုဂ္ဂိုလ်မှာမရှိဘူးလားလို့မေးစရာရှိတယ်။ဒုက္ခင်္ဆာချမ်းသာခြင်းဒုက္ခကိုလည်းပဲကာယနာရူပကာယနာမကာယဖြင့်ပရိသဝေဒိတိခံစား၍နေပေ၏ရူပကာယနာမကာယခြင်းဖြင့်ချမ်းသာတဲ့ဒုက္ခဝေဒနာကိုလည်းခံစားနေပါလေဥပ္ပခဆိုတော့လေဒုက္ခဝေဒနာနဲ့ရှင်နေတယ်လို့ဆိုလိုတယ်သို့တော့ရူပကာယလို့ပြောခြင်းကတော့ဇာမထတဲ့အချိန်ခါမှာရူပကာယကိုအမိပြုပြီးဖြစ်ပေါ်နေတဲ့ကာယကဒုက္ခဝေဒနာကိုယောဂီကခံစားရခြင်းဖြစ်ပါလေဒီဇံဝင်စားနေခိုက်မှာတော့နာမကာယခေါ်တဲ့ဇံစိတ်ဖြင့်ရှင်တွဲနေတဲ့ဇာဏဒုက္ခချမ်းသာကိုခံစားနေခြင်းကိုရည်ရွယ်တော်မူပါတယ်။သို့တော့ဒီဒုက္ခဝေဒနာရဲ့ချမ်းသာတဲ့ခံစားမှုကစွန့်အင်သိပြီးအလွန်ကြီးမများပြားဘူး။ဥပ္ပခခေါ်တဲ့တတ္တမိစ္ဆတရစတိရဲ့လုပ်ငန်းကိစ္စကဒီနေရာမှာသိပြီးပေါ်လွင်နေတယ်။ဒီလိုပေါ်လွင်နေတဲ့အတွက်ကြောင့်ဘုရားရှင်ကဘယ်လိုဟောလဲ။ယန္တအရိယအာသိကံတိဥပ္ပခကောတတိမဒုက္ခဝိဟာရတိတတိယဇဏံဥပတ္တပိဇာဝိဟာရတိယန္တံယင်တတိယဇံကိုအရိယဖယအစရှိတော်ဖယအစရှိတော်မူကြကုန်သောအရိယသရောကောင်းတို့သည်ဥပ္ပခကောအငြိမြလေးလူချွတ်တတ်သူတတိမတတိရှိသူဒုက္ခဝိဟာရီချမ်းသာစွာနေလေးရှိသူဟု၍ဣတိဤသို့လျင်အာသိကံတိရှိမံစကားမြောင်စွာပြောကြတော်မူကြအလေကုန်၏ဒီတတိယဇံမှာတည်ရှိနေတဲ့ပုဂ္ဂိုလ်ကဥပ္ပခက
Jilin dhokpa nide anabana pribhaka nami ayongkhe dhoto ayongpoma. Chongja mu mashiva anyi amya lillu shuda dhapo apshe. Nitaing nainde bhoko gadima. Jilin dhokpa nide anabana pribhaka nami ayongko amyera amaya lide bhoko. Dukha vihari chanyan dhadapshe. Jilin dhokpa nire anabana pribhaka nume go ayon byubi chanyan dada nechay nainde bogo lo. Dilo piya zashi gondwa riha dro gondwa ka chimansaka miyau kya byo soto mukha pare. Tachyo yogi miya. Nenele tachyo ka. Sabi budu dhala si hiro dro dandiyan nene pshichare. Didaniya zani dukha ukranane sejo nita pshite suvi me. Tidariya zama upakadvaka dhikpolo nivala sati pshe dilo labi mimya leo thaja apare. Tadroya kuru nyamni lirigo leo thaja me, no? Ti kuru nyamni lirigo me yuero mubi pyasikare di sango upakagosa vihara di tadosa dhamba sa noso vi dilo chima phyao sabi gondinga hojaro mujen phe pare. Ledu shundide yogi miyaka tidariya zanchanda go tibi dhapo jajare. Vajjaro bhapshi nire, bhapshi lo dhapho jara, jyongaro. Logi chanda hudamyato dwen di chanda dukaga adazo umyasun chanda bhapshi nire. Logurra chanda go masolobu no, vipadra chanda go le masolobu. Logi chanda hudamyato dwen suraga. Kamagongo ayoyo bhipi bho nire chanda dukha nire chana dukhaga bho bhi chanda re. Tozana dukha nire male. Atotito yongnete dukha chanda suraga, dukha urinane sinne chanda suraga, didariya zanda dukha pepsipare. Dajo, didariya zan chanda ko tishoka ptaroli nichaicha. Nichaite atwe thobo goriko, sruta zanko gubi dembele dole thobo goriko, sruta zama jaja nilu meyave, didariya zanko pepsipian yongne. Sishye jene, chosabhi atopalo daijon dole daijon lo meyave. Mayare Bhagavari Jaino Bhalavadra, Jitariya Zangoba Vipadraya Achibaraga Apshinaya Tomadhi Thurambi Vipadra Kupo Dambiya Vyamare. Dhagale Apshinaya Lansin Kup, no? Nodaku Vyashinga Velose Horamule. Jitariya Zana Upadambiza Viharadi, Jitariya Zana Jitariya Zanto Upadambiza Bizongayasaya Viharadi Nishanyameyi. So Imamiva Gaya Nebidi Gena Dukhena Abhitandeti Pritandeti Pripuradi Praipharadi. Nada gensi dhaba vado kaya dhani piti kena dukhena aphuta hodi. Todhu yoga vasra bhagodi imamiva kaya. Irubha kaya nama kaya kubhe. Ne piti kena piti kento. Dukhena chanda jen dukha diyaphe. Abhidhande di soso seyi. Abhidhande di chavanjen soso seyi. Abhidhure di chavanjen pi seyi. Abhidhare di chavanjen pyahna seyi. Nabhavata lozongdo kothata apho osu chito. Adhato yoga vasra yahdo yi gayata khanako yi. Ne piti kena piti kento dukhena chanta dukha phya. Kain siddh zonjkuto apho dhamma dvethi adhaniya thana dhinda hodi mishirobe. Di lozongdo kothata apho osu chito. Di yoga vasra yahdo yi. Landama. Piti gindete chanda dukha bhe matu mati atte niyadeta dhzonta khusura lova mashi pshinire. Nyaka gyodhrava, no? Dhizana piti ka hariya uthiyo pota midwa bhi phipo nainda son ashifara dhothole. Hariya uthiyo ko midwa bhi phipo nire zanshijya phipo dhore. Sridhasa yukula dhika dhikolo pyanna dhore. Pyanna nire to yukula dhe mhala dhizodha bhavana to dhizodha dhenga le nata yukula. Asimbhau miyazwa kuchisire adwe. To sridhasa yukula urza yukula dhe mha bhavani dhe. Patavita dhizodha vayodha khore putapha dhika dhikolo nabya madhisi nire kaya ajita ko dhwabhi dhwachile dhekha. Yoga vasara yandhaka allon chanda de dukha virinati ko khanzaniya. Di virinaka zandwe ma khanzaya dhalalo mero zandwe maro nama gaya khare zanda dukha ko khanzaniya pshite. Zama chare akha jaro ma gaya dukha ko khanzaya jen pshibhare.
ကဲနောက်တစ်ခုဘုရားရှင်ကဒီတရိယဇံကိုဘယ်လိုဆက်ပြီးဟောလဲတိယဓမ္မီမဟာရာဇာဥပ္ပလိနိယဝဘုရုမီနိယဝပုံရိကိနိယဝအဘိကိသနိဥပ္ပလနိဝဘုရုမာနိဝပုံရိကနိဝဥဇဂေသဒာနိဥဇဂေသဝဒာနိဥဇဂာဒုက္ခဌာနိအန္တောနိမောကပောတိနိမဟာရာဇာတကားတော်မြင့်မြတ်တရားထာပြီးဖြစ်သည်ဖြစ်ရနိုင်ငံဖွဲ့ရလောကဥပမာတိကဩပလိနိယဝဩပလကြာရော၌၎င်းဘုရုမီနိယဝဘုရုမကြာရော၌၎င်းပုံတိကိနိယဝပုံရိကြာရော၌၎င်းအဘိကိသနိအချုပ်ကုံသောဩပလနိဝဩပလကြာရောသည်၎င်းဘုရုမနိဝဘုရုမကြာရောသည်၎င်းပုံတိကနိဝပုံရိကြာရောသည်၎င်းဥဒကေရေတဲ့၌ဇာတာနိပေါဖွား၍နေကြရကုန်၏ဥဒကေရေတဲ့၌သောဒဏိကြီးပွား၍နေကြရကုန်၏ဥဒကနုကတာနိရေမှပေါ်တဲ့ပဲမလာကြကုန်အန္တောနိမောကပောတိနိရေဤအတွင်း၌နိမြုံလျက်ကြီးပွားခြင်းရှိနေကြကုန်၏ဥပ္ပလဇာဘဒုမဇာပုံရိဇာဆိုတာနဲ့ပတ်သက်လို့အထက်ကရကတော့ရှင်းလင်းထားပါတယ်နော်ဒီရှင်းလင်းချက်ကလေးတွေကတော့ဘုသုဒ္ဓအဖြစ်နည်းနည်းလေးတော့ပြောချင်ပါတယ်ဥပ္ပလဇာတွေဆိုတာကတော့သူကကြာရီမှာမေတ္တရတ္တနီလာကြာပြူကြာနီကြာညိုဆိုပြီး၃မျိုးအဲ့ဒီ၃မျိုးကိုဘာကြာပဲဖြစ်ဖြစ်ဒီကြာရီကိုသူကဥပ္ပလကြာလို့ခေါ်ပါတယ်သို့တော့ဥနကတတ္တပတ္တံပုံတရိကံကြာပွင့်ဘတ်ဒီကိုရေတွက်ကြည့်လိုက်တဲ့အခါတရားမပြေဘူးဆိုရင်တော့အဲ့ဒီကြာကိုပုံတရိကံလို့ခေါ်တယ်တတ္တပတ္တံဘုရုမကြာပွင့်ချက်ဒီကိုရေတွက်ကြည့်လိုက်တဲ့အခါအချက်တရားပြည့်မယ်ဆိုလို့ရှိရင်တော့ဒီကြာမျိုးကိုဘုရုမကြာခေါ်တယ်ဆိုပြီးဒီလိုလဲတနည်းရှင်းထားတယ်နောက်တနည်းကတော့ပတ္တနိယမံဝါဝိနာပိသေတံဘုရုမကြာချက်ပွင့်ချက်ခြင်းမှာပါနေတဲ့ပွင့်ချက်အရေးအတွက်ကိုပမာဏမထားတော့ပဲပြောမယ်ဆိုရင်ဖြူနေတဲ့ဇာကဘရုံမာဇာတဲ့ရတ္တံပုံရိကံနေတဲ့ဇာကပုံရိဇာစသည်ဖြင့်ဒီလိုလဲဆုံးဖြတ်ကြတယ်သို့သောဘုန်းကြီးတို့ဘုသူတ္တရှိတယ်လို့လိုက်ပြီးလေ့လာကြည့်တော့ပွင့်ကြတရားရှိတဲ့ဘရုံမာဇာမျိုးတော့တခါမှမမြင်ဘူးသေးပါဘူးနော်တခါကြီးတွေမြင်မှုကြလားမမြင်ဘူးသေးဘူးဒါဘုန်းကနဲလို့ပဲတူတယ်နော်ကဲအဲ့ဒီကြားရဟရေထဲမှာပဲကြီးပွားကြတယ်ရေထဲကပုံမတက်သေးဘူးရေထဲမှာပဲနစ်မြုပ်ပြီးတော့ကြီးပွားနေစေဖြစ်ကြတယ်တန်ညာဝါစကယာဝါစဧကယာဝါစမုလတိတေနဝရိနာပိသန္ဓာနိပရိသန္ဓာနိနတကင်စိတ္တဘဝတဥပ္ပလနာဝဘုရုမနာဝဘုံတိကနာဝတိတေနဝရိနာအဘုဒ္ဓအတ္တတန်ညထကြာအမျိုးမျိုးတို့သည်ယာဝစဧကအဖျားမှ၎င်းယာဝစမူလအရင်းမှ၎င်းယာဝစဧကအဖျားတို့တိုင်အောင်ယာဝစမူလအရင်းအမြစ်တို့တိုင်အောင်တိတေနအေးမြသောဝရိဏယေဖြင့်အဘိသဏ္ဏနှင့်စွစောအကုန်ပရိသဏ္ဏနီထဲဝင်ခြင်းစွစောအကုန်ဤသဘဝတံအလုံးစုံသောအဖို့အဆူရှိသောဥပ္ပလနာဝဥပ္ပလကြာတို့ဤ၎င်းဘုရုမနာဝဘုရုမကြာတို့ဤ၎င်းဘုံဤကန္နဝဘုံရိကြာတို့ဤ၎င်းတိတေနဝရိနာဧသောယေဖြင့်ဂိဉ္စိတုံးတို့ခုသောအဖုဓမ္မတွေ့တိအတ္တနိယဌာနသည်နအတ္တမရှိလျာအဲ့ဒီကြာရင်မှာဥပ္ပလကြာဘုရုမကြာဘုံရိကြာဆိုတဲ့ဒီကြာရင်ဒီထဲမှာမြုပ်နေတဲ့ကြာရင်ထဲမှာအဲ့ဒီကြာရင်ထဲမှာရည်ထဲကိုနစ်မြုပ်နေတဲ့အစိမ့်အပိုင်းအလုံးကိုလှမ်းမြောက်ကြည့်လိုက်ရင်အေးမြတဲ့ရည်နဲ့မတွေ့ထီးတဲ့နေရာတစ်စုံတစ်ခုဆိုတာလုံးလုံးမရှိဘူးဘာဖြစ်လို့လဲရည်ထဲမှာနစ်မြုပ်နေတယ်ဧဝမေဝခောမဟာရဇဘိက္ခုဣမမေဝကာယနေပိတိကေနသုခေနအပိသန္တေတိပရိသန္တေတိပရိပုရေတိပရိပရတိနတ္တကိဉ္စိသဘဝတောကာယတနိပိတိကေနသုခေနအဖုဒံဟောတိမဟာရဇာတကားတော်မြင့်မြတ်ဧဝမေဝခောဤဥပမာတုသာလင်ဘိက္ခုယောဂဝဆရာယံတော်သည်ဤမမေဝကာယဤကာယကိုပင်လျင်နိဗ္ဗိတိကိနပိတိကိသောဒုက္ခိနာချမ်းသာဖြင့်အဘိတန္တိတိဆုဆုစေဤပိတန္တိတိထဝန်းကျင်ဆုဆုစေဤ
Beri buri di cawan jempi nasi, beri beri di cawan jempi nasi. Kaba wado lontong kota aku susi do. Ada coyo kawan seraya handoi kaya tak kanda koi. Nabi di kena bidi kendo duka na chanda duka fi. Aku jang matwe mati atau kencil jodoh kota ya mesti na hodi mesti di tadi. Di kanda handoi kanda koko lamu bidi lagi ka. Bidi kini de chanda duka fi matwe mati ada masusu ada mabiana ni de niya sura jodoh kuma. Mesibu, no? Idam bingko Maharaja tanda di ganda minyak pula. Puri mehi tanda di gaya tanda minyak pula. Ia abai ganda jerensa, penida jerensa. Maharaja tegak do minyak. Idam bingko I ajudia di lebes. Puri mehi sepi gongdo tanda di gaya. Lengin nyapu buat hati mi agung doa kami ya, pelih yang biji jaya si atau jodia jodce. Bagi ada derensa alon itu bukan doa yang lipsit doa, bni dari derensa alon ya alon mumiya di lipsit doa. Tanda di kami nyapu buat hati lengin di mi kanza atau kami ya pelih yang biji jaya si atau jodia ni tanda babi di yang biji jaya si ne. เมื่อมองว่ามันเลสียันในเด็กจุดคู่เว่เป็นเรื่องเด็กอายุเด็กมากเลยพยายามเป็นอันเดียดยิ่งจุดยันยาวยิ่งว่ามันก้องนะติดก้องเนี่ยนะดีลูกชั้นตัดตัวใครยาร้อยเสียบบาดชูมันเลยลูกมีเสียสิดีสันนี่ก็ไม่เป็นสิองค์ดีดีเด็กอ่อนเทนเทนชาวาดีดีจำไม่เนี่ยเจ้ามาบีก็จริงดีอีกครั้งยาวเนี่ยมันน่าตั้งใจสักก็ได้ ดิฉันโซดีก็ดิอายุยุ่งในภาษีเจ้ามาบีจริงดีอีกันยอมอเมริกาเชื่อตัวเราเนี่ยเจ้ามาบีตัวเราเป็นเก่ามาอเมริกาเชื่อสุรากะอเมริกาไม่รู้เสียงเจ้ามาเรียนกว่าเบสิมาตัวไหนกูนะเบสิมาตัวไหนเนี่ยอเมริกาอันเดอร์เลจีเลยอเมริกาเลจัดเดนจิมยองฟาร์ตัวตัวเด็กก็จะรู้ว่า ตัวยาสูตรอะไรก็ดีบุญเรื่องมาตัวก็ไม่รู้สมมาทานอเมริกันยุ่งยากเสียสุขก็งงเนี่ยมีเงี้ยวันจันทร์ได้มาทั้งหมดแล้วเนี่ยยาวจัดเดียวหาแล้วจัดเดียวกันที่เรายุ่งยากเสียสุขไปก็งงเนี่ยมีเงี้ยไปเจอคนจะพังจันทร์ตัวจริงได้เลยส่วนที่ยาวจัดเนี่ยเนี่ยยาวจัดแล้วก็มาเป็นมาสิ่งไหนมาเลยเป็นเรื่องดีสุดก็เล็กขนาดนี้บ้างเป็นเรื่องดีจงรู้ว่าอย่างนี้เป็นเรื่อง แล้วกันไหนบ้างล่ะพูดอยู่กันว่าแล้วกันสิจิมาเนาะนอกจากทุกคนเราต้องยุ่งเสียสุขไปก่อนเนี่ยไม่ไปได้ก็กลัวเสียแล้วยังมีนิจเนี่ยสุดเลยสิทธาดีอันนั้นเส้นด้านนี้เนี่ยสิทธาลูกมันย้อนหลังล่ะย้อนหลังเนี่ยเนาะแกแต่เนี่ยสังกูฮอร์มูบีเนาะพยายามกันทุกท่านสังกูเสียเลยบีฮอร์มูบีเนี่ยปูน่าจะพระมหาราชบิกู ทุกข์ดาสะบาหนาทุกข์ดาสะบาหนาบุพเพวัตถุมนาตาโดมนาตาณาอจิงขมาอจุกามาทุกข์อุปการีบาลีโตเดชโรดันสานาอุปัฏฐานพิสาวิเฮระจีมหาราชจักรโรมิมยาปุณณะสัปปะรานอดิมิโยตกาบิคุโยกวัชรายันโทดีทุกข์ดาสะทุกข์วรนาโกเลเบปะหนาเบชาทับิจิงจ๊อ อุเบกวาชิเมสวากาเบลิมโดมนาตาโดมนาตานาโดมนาตาโดมนาตาญาติโยอาจิงกามาชงยิ่งเวทวาจิงชอบอาจุกามาดุขันดุขันเลมสิดุขันเลมสิโซอุเบกันตันิบาลีโตดิอุเบกันเนสินโตตันิเทวจินสินเจจินชอบพิพวยเวทลายโตสโลกันสานันสโลกันสังกุปัตตาบิสาบิจงกายโยสุยอุเฮระดิลิทัยเนมิ ทุกข์ร้อยเห็นดอกดอกบ้าโยกเอาสระยันดอกดอกบ้าฮะทุกข์วุ่นนักโกเล่เบชาทับีพีเด็ดทุกข์วุ่นนักโกเล่เบชาทับีพีเด็ดชีวิตสัตว์สังสุดดั้งสังกูไม่ใช่ไม่เด็กก็ดอมนาดาวุ่นนาดอมนาดาวุ่นนาดีกาเล่ชงยิ่งบีพีบาร์เอ๋เพื่อขมันชงยิ่งเดือดลุไม่เห็นลุพงิโรปัจจุบันสัญญาอุบาสระตมาดีอาขัยมาทุกข์วุ่นนักกายกับทุกข์วุ่นนักกับชงยิ่งบาร์ ยุติยาสัญญาอุปสรรคตมาดีเนมีอคัยมาโทมนาตาวิริหะกัจฉุญญ์ตัวเลย
တတိယဇံရဲ့ဥပဇာရတမာတိနာမည်အခိုက်မှာဒုက္ခဝေဒနာကခြုံငိမ့်သွားတယ်စတုတ္ထဇံရဲ့ဥပဇာရတမာတိနာမည်အခိုက်မှာသောမနတဝေဒနာကခြုံငိမ့်သွားတယ်အဲ့ဒီဒုက္ခဝေဒနာသောမနတဝေဒနာဒုက္ခဝေဒနာသောမနတဝေဒနာခေါ်တဲ့ဒီဝေဒနာလေးမျိုးတို့ခြုံငိမ့်သွားတဲ့အတွက်ကြောင့်ထိုယောဂဝဇ္ဇရယဟန်တော်ကစတုတ္ထဇံတို့ဆက်ရောက်သွားတဲ့အချိန်ခါမှာဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့အလေအလတ်ခံစားမှုခေါ်ဆိုအပ်တဲ့ဥပ္ပခာဒီဥပ္ပခာနဲ့ရှင်တွဲနေတဲ့တတိကလည်းထဲဝန်းကျင်စင်ကြယ်လျက်ရှိတယ်အဲဒီလိုစင်ကြယ်နေတဲ့သရုပ်တဆံတမာတိကိုပြည့်ပြည့်စုံစုံကပ်ရောက်ပြီးနေထိုင်နေတယ်ဘယ်လိုရှိမလဲယောဂဝဆရာပုဂ္ဂိုလ်ကဒီကုလိုအာနာပါနကမ္မထံရှုတယ်ဆိုရင်ကျင်းလင်တော့ပါနေတဲ့အနာကပါဏပဋိဘာကနမိတ်ကိုအာယုံယူပြီးတော့ဗြဟ္မဇံသမာဓိကို3မိနစ်ခန့်ဒုတိယဇံသမာဓိကို3မိနစ်ခန့်ဝင်စားလိုက်ပါပြီးတော့တတိယဇံသမာဓိကိုတော့အနည်းဆုံး10မိနစ်ခန့်လောက်ဝင်စားလိုက်ဝင်စားပြီးတတိယဓမ္မစဉ်ဉာဏ်ရှင်လျက်တတိယဇံမှထပ်ပြီးဒီနေ့ဒီပြင်ကျဲတဲ့ဇိုင်းကားတွေကိုဆင်ခြင်ကြည့်လိုက်ဆင်ခြင်လိုက်တဲ့အခါမှာဒုက္ခဒုက္ခဧကကတာခေါ်တဲ့ဇိုင်းကနှစ်ပါးကိုတွေ့တွေ့တွေ့လိုက်တဲ့အချိန်ခါမှာသူကအပြစ်နှစ်ခုအကျိုးတစ်ခုပုံစံတူပဲဆင်ញရနံပါတ်1အပြစ်ကဤတတိယဇန်တိပိဋိဆိုတဲ့နိဂတ်တဲ့ဇန်သူရှိတယ်ဒါကအပြစ်တစ်ခုဒုက္ခဝေဒနာဝမ်းမြောက်တဲ့ဝမ်းမြောက်ဝမ်းသာခံစားခြင်းဆိုတဲ့ဒီသဘောတရားဟာလေစိတ်ဓာတ်ကိုလှုပ်ရှားစေတတ်တဲ့အတွက်ယုံရင်ကြံတဲ့ခံစားမှုတစ်မျိုးဖြစ်တဲ့ဒီလိုယုံရင်ကြံတဲ့ခံစားမှုကိုအကြောင်းပြုတ်ပြီးတော့ဒီဇံဟာလွယ်လွယ်ကူကူဖြင့်ရှင်းကြနိုင်တဲ့သဘောရှိဒါကအပြစ်တစ်ခုဥပ္ပခာဧကကတာကောတဲ့ဇံကနှစ်ပါးရှိနေတဲ့သရုပ်ဓာတ်ဇံကတော့ပုံငိမ့်တတ်တယ်လို့ဒီလိုနှလုံးသွင်းပြီးတော့တတိယဇံအပေါ်မှာတွေ့တန်နေတဲ့ဏိဂတိကိုပဲခွာပြီးတတိယဇံကိုအလိုမရှိတဲ့စိတ်ထားပိုးငိမ့်တဲ့နေတဲ့ဥပ္ပခာဧကကတာခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့သရုတ်ထဇံကိုလိုလားတောင်းထားတဲ့စိတ်ထားဖြစ်ကျင်းလင်တော့ပါနေတဲ့အာနာပါနပရိဘကနိမိတ်ကိုပြန်ပြီးအာယုံယူပြီးရှုလိုက်ပါရှုလိုက်တဲ့အချိန်ခါမှာမကြာမီအချိန်ကာလအတွင်းမှာကျင်းလင်တော့ပါနေတဲ့အာနာပါနပရိဘကနိမိတ်အာယုံတဲ့မှာဘာဝနာစိတ်ကနစ်မြုပ်ပြီးညင်ဝတ်စွာကပ်ပြီးတည်သွားမယ်။သို့သောဒီညာလေးမှာတချို့တချို့ယောဂီတွေရဲ့အခက်ခဲလေးနည်းနည်းဘုန်းကြီးကြားညက်ပြီးပြောခြင်းပါလေ။ဒီလိုယောဂီတွေကအဲ့ဒီလိုကျင်းလင်တော့ပါနေတဲ့အာနာပါနပရိဘာကနိမိတ်ထဲမှာဘာဝနာစိတ်ကနစ်မြုပ်ပြီးညင်သွားတာကိုအကောင်းထင်ပြီးတော့ဆက်ရှုနေရော။ဆက်ရှုနေလိုက်တဲ့အခါဒီဇံကနေသူကမထတော့မထဘဲနဲ့ဆက်ရှုလိုက်တဲ့အခါမှာစိတ်ကဥပက္ခဧကကရာခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့သရုပ်ဓာတ်ဇံကိုလိုချင်တဲ့စိတ်နဲ့ရှုတာတော့မှန်တယ်ဒါပေမဲ့ဇံကမထတဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီဇံထဲမှာပဲမျောပြီးတဏှာကြီးတဏှာကြီးလောက်အထိသွားနေကြနေပြီးတဲ့အခါကျတော့မှနောက်ဆုံးဥပက္ခဧကကတာခေါ်တဲ့ဇံကနှစ်ပါးရှိတဲ့သရုပ်ဓာတ်ဇံကိုဆိုက်ကြဆိုပြီးဒီလိုလာလာလျှောက်ကြအကြောင်းကတော့သူကထရမယ့်အချိန်ခါမှာမထလို့ပါနော်ဒီတော့ဒီကျင်းလင်တော့ပါနေတဲ့အာနာပါနပရိဘာကနိမိတ်ကိုခုနကလိုအပြစ်နှစ်ခုအကျိုးတစ်ခုကိုဆင်ញင်ပြီးတဲ့အခါဒီကျင်းလင်တော့ပါနေတဲ့အာနာပါနပရိဘာကနိမိတ်အာယုံတဲမှာဘာဝနာစိတ်ကိုနစ်မြုပ်သွားအောင်ရှူပါသုံးသပ်လိုက်တဲ့အခါဘာဝနာစိတ်ကလည်းနစ်နေပြီဆိုရင်တော့သရုတ်ဇံကိုမရောက်ရှိသေးဘူးတဲ့ယောဂီပုဂ္ဂိုလ်ဖြစ်ခဲ့ရင်ဒီနစ်မြုပ်နေတဲ့ဇံသမာဓိသည်တတိယဇံပဲပြန်ပြီးဖြစ်နေတတ်ပါတယ်တဏှာဇံဖြစ်နေခဲ့မယ်ဆိုရင်လည်းယောဂဝဆရာပုဂ္ဂိုလ်ကဒုက္ခဝေဒနာရှိနေသေးတယ်ဆိုတာရှုနေကြဖြစ်တော့သိနေပြီသိနေတဲ့အတွက်ဘာလို့ရမလဲဒီတဏှာဇံမှာကြာကြာမနေပါနဲ့ထလိုက်ပါမထဘဲနဲ့ဆက်ရှုနေရင်တော့အကြာကြီးဖြစ်သွားမှာပဲအဲဒီတော့ထလိုက်ပြီးတာနဲ့ဒီတိုင်းတည်းဘာလို့ရမလဲဇံင်္ဂါတွေကိုသိသိကြည့်အဲဒီလိုသိသိလိုက်တဲ့အခါမှာဒုက္ခရဲ့ယုံရင်ကြမ်းတမ်းနေတဲ့သဘောဥပ္ပခာဧကကတာတို့ရဲ့ပုံပြီးငြိမ်သက်နေတဲ့သဘောကိုသွားတွေ့မယ်။အဲ့ဒီအခါမှာယုံရင်ကြမ်းကြမ်းနေတဲ့ဒုက္ခကိုပဲရှားနေရင်ပုံငြိမ်သက်နေတဲ့ဥပ္ပခာဧကကတာခေါ်တဲ့ဇာယင်္ဂနှစ်ပါးရှိနေတဲ့သရုတ်ဇံကိုရရှိရဆိုတဲ့ဥတီချက်နဲ့ဒီကျင်းလင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံကိုပဲဆက်ချက်ဆူဆူရှူပါသုံးသပ်လိုက်တဲ့အခါမကြာမီအချိန်ကာလအတွင်းမှာပဲကျင်းလင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်အာယုံထဲမှာဘာဝနာစိတ်သည်နစ်မြုပ်ပြီးတော့ညင်ဝတ်စွာကပ်ပြီးတည်နေလိမ့်မယ်